မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇူလိုင်လ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေထဲကသတင်းတွေ၊တိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာနုကဒီနေ့သတင်းတွေအထက်မှာတော့ရခိုင်ပြည်မောင်တော်မြို့မှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတယ်လို့စစ်ကောင်စီဘက်ကလည်းအတန်ထက်မြန်တဲ့ဂျက်လီယင်တွေနဲ့ဘုံကျဲတိုက်ခိုက်နေပါတယ်။ရခိုင်ပြည်တောင်ပိုင်းမှာတပ်ဆုတ်ခွာလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ပစ်ခတ်မှုကြောင့်ငပလီမြို့ကသားအဖ၂ယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့လွိုက်ကော်မြို့ကတိုက်ပွဲအခြေအနေဘယ်လိုရှိနေပါသလဲ။ဒဝဲခရိုင်မှာတော့စစ်ဘေးရှောင်တွေအိမ်ပြန်ကြတဲ့အကြောင်းသတင်းပေးပို့ချက် DMG သတင်းဌာနကသတင်းထောက်ကိုထောင်ချလိုက်တာနဲ့တယ်လို့နိုင်ငံတကာမြန်မာသတင်းဘီအန်အိုင်ကဘယ်လိုမျိုးပြောဆိုလိုက်တယ်လဲဆိုတာနဲ့ဘန်တွေအပေါ်အရေးယူမှုတွေလောက်လာရင်နောက်ဆက်တွဲဘာတွေဖြစ်လာနိုင်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပြီးသွားမှာပါရှင်။ရခိုင်ပြည်မောင်တော်မြို့ကိုအပြစ်သက်သိမ်းပိုက်နိုင်ဖို့အာရခတ်တော်ကအင်အားဖြည့်တိုက်ခိုက်နေလို့မြေပြင်မှာတိုက်ပွဲအပြင်းထန်ဖြစ်ပွားနေတယ်လို့စစ်ကောင်စီကဝေဟင်ကနေအတန်ထက်မြန်တဲ့ဘုံကျဲလေရင်တွေကအုံပြုပြီးစစ်ကူဘေးတိုက်ခိုက်နေပါတယ်။မနေ့ကအာယုံတက်ချိန်ကစားလို့မောင်တော်မှာတိုက်ပွဲအပြင်းထန်ဖြစ်ပွားနေတဲ့အကြောင်းလက်နဲ့ကြီးလက်နဲ့ငယ်အတန်တွေဆူညာနေတဲ့အကြောင်းစစ်ကောင်စီဘက်ကလည်းလေကြောင်းနဲ့ဆက်တိုက်ဘုံကျဲနေလို့ပောက်ကွဲတန်တွေကတမြုပ်လုံးနေရာနှံ့ဆူညာနေတဲ့အကြောင်းဒေသခံဒုက္ကနရင်ဂျရာကိုပြောပါတယ်။ရခိုင်ပြည်တောင်ပိုင်းငပလီအခြေဆိုင်ခလာရ99တပ်ရင်းကနေတက်ဆုတ်ခွာလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ပစ်ခတ်မှုတွေကြောင့်ငပလီမြို့ကသားအဖ2ယောက်သေဆုံးသွားပါတယ်။သေဆုံးသွားတဲ့သူတွေကတော့ဂျိတ်တော်ရက်ကွက်မှာနေတဲ့သားအဖ2ယောက်ဖြစ်ပြီးဇူလိုင်လ4ရက်နေ့ညနေပိုင်းတုန်းကစစ်ကောင်စီတပ်ဖွဲ့ရဲ့ပစ်တပ်တာကိုခံခဲ့ရတာဖြစ်တယ်လို့ဒေသခံတွေက DMG သတင်းဌာနကိုပြောပါတယ်။ရှမ်းပြည်တောင်ပိုင်းရွာငါမြို့နယ်ရေချမ်းရွာနယ်ဝက်ကပူးရွာကြားလမ်းပိုင်းဘက်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်လို့စစ်ကောင်စီဘက်ကစစ်နုထက်မနေတေဆုံးသွားတယ်လို့ရွာငံ PDF JPRF ကရှမ်းတန်းတော်ဆင့်ကိုပြောပါတယ်ဇူလိုင်လ5ရက်နေ့နာနဲ့ပိုင်းမှာတနိုင်ကြော်ကြတိုက်ပွဲဖြစ်ပွားခဲ့တာပါစစ်ကောင်စီတပ်သားစစ်နုတေဆုံးပြီးမူရင်းစေးပါးတွေစစ်အုံအဆောင်ပစ္စည်းတွေနဲ့တနတ်တွေတိမ့်ပိုက်နိုင်တဲ့အကြောင်းတော်လန်ရေးအဖွဲ့ကတပ်ပုံနဲ့တကွတရင်ထုတ်ပြန်ပါတယ်စစ်ကောင်စီကိုရွာငံ PDF ဂျိုးဖြူတော်လန်ရေးတပ်ဖွဲ့နဲ့အမှတ်915ပြည်သူ့ကာကွယ်ရေးတပ်တို့ပူးပေါင်းတိုက်ခိုက်နေတာဖြစ်ပါတယ်ချင်းပြည်နယ်မတူပီမြို့နယ်မှာအရခတ်တပ်တော်အေအေနဲ့ချင်းလန်းကောင်စီတပ်ဖွဲ့တို့ကဇူလိုင်လ5ရက်နေ့ထိထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။မတူပီပလောဝကြားမတူပီမြို့နယ်ဗလန်တဲရွာနဲ့လေစင်ရွာကြားမှာဖြစ်ပွားခဲ့တာလို့မတူပီတပ်မဟာနယ်ပြောရေးဆိုခွင့်ရှိသူနိုင်ဂျွန်ကိန်းကပြောပါတယ်။နှစ်ဖက်ကြားမှာဖြစ်ပွားလာတဲ့စစ်ရေးပဋိပက္ခတွေကြောင့်မတူပီပလောဝလမ်းပေါ်မှာရှိတဲ့ရွာတွေကဒေသခံပြည်သူတထောင်ဝန်းကျင်ကလည်းစစ်ဘေးသင့်လို့တိတ်ဆောင်နေကြပါတယ်။စစ်ကောင်စီကိုအဖက်ဖက်ကနေတိုက်ခိုက်ချေမှုန်းနေတဲ့အချိန်အရခတ်တပ်တော်အေအေအနေနဲ့ချင်းပြည်ကနေအ мян ဆုံးထွက်ခွာပေးဖို့ဆုတ်ခွာသွားခြင်းမရှိဘူးဆိုရင်ရှေ့ဆက်တိုက်ပွဲတွေပိုပြီးတော့ပြင်းထန်လာနိုင်တယ်လို့လဲ CDF မတူပြီးတပ်မဟာနဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်ချင်းပြည်တောင်ပိုင်းမတူပီမြို့ကိုအပိသက်သိမ့်ပိုက်ရရှိဖို့အရခတ်တပ်တော်အေအေကချင်းညီနောင်ကိုစစ်ရေးအကူအညီပေးပြီးဇွန်လ29ရက်နေ့ကမတူပီမြို့ကိုအပိသက်သိမ့်ပိုက်လိုက်တဲ့နောက်ပိုင်းချင်းလန်းကောင်စီနဲ့အခုလိုမျိုးစစ်ရေးပဋိပက္ခတွေဖြစ်ပွားလာတာပဲဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကရီနီပြည်လွိုက်ကော်မြို့မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတချို့ကိုကရီနီတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတဲ့နောက်နှစ်ဖက်ကြားမှာတိုက်ပွဲပြန်လည်ဖြစ်ပွားလာခဲ့ပါတယ်မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောဘွေးကတင်ဆက်ပေးထားပါရရှင်လွိုက်ကော်မြို့နဲ့မော်ဝမ်ချီတာယာနဲ့
မိုင်လုံးရက်ကွက်တွေထဲရှိစစ်ကောင်စီထိုင်ချနေတဲ့စခန်းတွေကိုဂရီနီတော်လိုင်းပူပေါင်းတပ်ဖွဲ့တွေကဇူလိုင်လ၄ရက်နေ့ကတိုက်ခိုက်ခဲ့ကြပါတယ်။အဲ့ဒီနောက်နှစ်ဖက်ကြားတိုက်ပွဲဖြစ်ပွားခဲ့ပြီးဒီနေ့အချိန်ထိစစ်ရေးတင်းမာနေစေဖြစ်တယ်လို့ဂရီနီတပ်မတော် KAC ရေးချုပ်ဗိုလ်မှူးကြီးဘုံနိုင်ကပြောပါတယ်။မိုင်လုံးချက်ထားတိုက်တလို့ရှိတယ်မလားအကြီးကြီးအဲ့ဒီမှာဖြစ်တယ်ကွာနော်ရွတ်တရှိမှာဖြစ်တယ်ကွာနောက်ရွတ်တရှိမှာဖြစ်တယ်ကွာမက္ကလာတော်မှာဖြစ်တယ်ကွာနတ်ဘုံမှာဖြစ်တယ်မနေ့က ဖြစ်တဲ့နေရာတော့လေးနေရာမနော်။အတော့မထောက်လည်းတော့ပြလာတော့ဟိုတိုက်တယ်လေအဲ့လိုပဲရှိမှာပေါ့နော်။ဟိုကျွန်တော်နိုင်ရချင်းနေကတော့ဒီလိုပဲရှိပါတယ်။အခုများသောဖြစ်တဲ့ကမျိုးတွေမှာဖြစ်တယ်လေတော့မှတော့မရှိတော့ဘူးနော်။လေကမှာဖြစ်တဲ့ကိစ္စကတော်တော်လေးနဲ့ချဲတာနဲ့နေရာကျွန်တော်လူဝီပြီးတော့မှတိုက်တယ်လေ။စစ်ကောင်စီတက်ဘက်ကထိခိုက်ကြဆုံမှုတွေရှိနိုင်ပေမဲ့လေအတိအကျမသိနိုင်သေး
ဒီကျမမဆန်တော့တည်တယ်တော့မရှိဘူးတော့ပဲဟိုဘက်ကတော့ရှိမယ်လေကျွန်တော်လည်းဘယ်လိုကောက်လို့ရမလဲမနော်အဲ့ဒါဆူလိုင်းလာလေးရနေကနှစ်ဖက်ကြားပြစ်ခတ်မှုတွေဖြစ်ပွားခဲ့တဲ့နေရာကလိုက်ကောအခြေဆိုင်အမှတ် 50လေးချီလင်းတဲ့ရင်းနဲ့နီးတယ်လို့ရှစ်တဲ့တည်ရင်းမိကဆိုပါတယ်မနေ့ကတော့ပြစ်ထားတယ်ဒါမဲ့ကတော့ငယ်နေတဲ့ပေါ့ဒါပြင်မှာခုခါတော့မရှိတော့စစ်တပ်ကဒါမဲ့တို့ကနေလဲဟိုအချိန်နဲ့စောကြည့်တော့လဲအချိန်နဲ့စောကြည့်တယ်လေဒီကောစီလုံးရှမ်းမိုးတော့မရှိပါဘူးဟိုလုံးရှမ်းမှုရှိတော့ကစကားပေါ့ဒီမှာမဲ့တို့ထမင်းနမကိထလို့လားနော်ခိလဲတာမရှိတယ်လေနော်ဒီကျတော့လုံးရှမ်းမှုမရှိပါဘူ
ပြည်နယ်ထွက်ခွာနေကြပြီလို့ဆိုကြပါတယ်။လွိုက်ကော်မြို့နယ်ပတ်ဝန်းကျင်မှာတစ်ဖက်ကြားစစ်ရေးအခြေအနေတွေကဒီမနေဆက်ဖြစ်ပြီးတိုက်ပွဲတွေလည်းအချိန်မရွေးဖြစ်လာနိုင်တဲ့အခြေအနေမျိုးဖြစ်နေပါတယ်။ဒါကြောင့်ပြည်သူတွေကိုနေရက်ပြန်မနေသေးကြဘူးအတိပေးပြောဆိုထားပြီးမဲ့လည်းရဲရွာအိုးအိမ်တွေကိုစိတ်မချပြီးပြန်လာသူတွေရှိနေတာကြောင့်တိုက်ပွဲတွေထဲမှာအရက်သားပြည်သူတွေမထိခိုက်အောင
ကိုရွာကဒေသခံတချို့နေရက်ကိုပြန်လာနေကြပါလေအသေးစိတ်အခြေအနေကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနဒီယာတင်ဆက်ပြီးထားပါတယ်ရေဖြူမြို့နယ်မွန်ပြည်သက်ပါတီထိုင်ချုံနယ်မြေတဝဲခရိုင်အတွင်ကဈေးရွာကိုရွာမှာဆစ်ဆောင်နေတဲ့ဒေသခံအနေစုကနေရက်ပြန်ဝင်လာနေတယ်လို့ရေဖြူဒေသခံတွေကဆိုပါတယ်ထဝဲခရိုင်မြောက်ချောဈေးရွာအနီးမှာဆွန်လ19ရက်နေ့ကနေတော်လန်ရေပူပေါင်းတပ်ဖွဲ့နဲ့စစ်
ရွာနဲ့ဥယျာဉ်ချမ်းနေရာတွေမှာတင်းရှောင်နေခဲ့ရပါတယ်။ပြီးခဲ့တဲ့ဇွန်လ23ရက်နေ့ကစစ်ကောင်စီစစ်ကြောင်းပြန်လည်ဆုတ်ခွာခဲ့တဲ့နောက်စစ်ပေးတန်ထိခိုက်မှုနဲ့တဲ့မော်တော်ဆိုင်၊လဲစရော၊တဲချောင်းရော်မှာစစ်ရှောင်နေတဲ့ဒေသခံရာကနန်းခနေရပြောင်းဝင်လာနေတယ်လို့ရေဖြူဒေသခံတို့ကဆိုပါတယ်။ဒီမော်တော်ဆိုင်ရဲ့လူတွေပြန်နေကြပါလေ။ကြားနေတာကမြောက်ချောကလူတွေလည်းပြန်နေသူတွေရှိတယ်လေ။မပြန်တဲ့လူတွေကပုံများတော့ပေါ့။ဖြစ်ဖြစ်နေပြန်နေကြတာပဲ။ခီလွန်ရတဲ့သူတွေကမပြန်လာကြဘူးလေဒီနိနာမှာတင်းရှောင်နေတဲ့သူတွေကပြန်လာကြတယ်မိုးတွင်းဆိုတော့သူများအိမ်မှာနေဖို့ကလည်းအဆင်မပြေတောထဲမှာနေဖို့လည်းအဆင်မပြေတော့အခြေအနေနဲ့လည်းမပါညိုင်တော့လက်နဲ့တံတွေလည်းမကြရတော့ပြန်ကြတော့ပေါ့လေဒါပြင်မြောက်ချောဒေသအနီးအနားမှာရှိတဲ့တောထောင်ထဲမှာစစ်ဘေးရှောင်နေကြတဲ့ဒေသခံ20ဦးထက်မနည်းတွေကနေရပ်ပြန်ဝင်လာပေမဲ့လည်းထိုင်းနယ်စပ်ခလောက်ခဏီဘက်မှာစစ်ဘေးရှောင်ရောက်ရှိနေတဲ့ဒေသခံ125ဦးတွေကဒီကနေ့အထိနေရပ်မပြန်နိုင်သေးဘူးလို့နယ်စပ်ဘက်မှာရှိတဲ့စစ်ရှောင်ကူညီနေသူတို့ကပြောပြပါဗျ။လောလောဆယ်တော့ဒီဘက်ချမ်းရောက်နေတဲ့သူတွေကရောပြန်လာတော့မရှိသေးဘူးလေ။အခြေအနေကလည်းမယုံရဲသေးဘူး။ပြီးတော့လမ်းကြောင်းပေါ့နော်။မလောတောင်လန်းကလေးပိုက်ထားတယ်ဆိုတော့လေစစ်ပစ်ချောင်းတွေနဲ့စကားပြောကြည့်လိုက်တော့ဒီမှာတော့တရသေးလောက်ကြောင်းမယ်ဒေသခံတွေကလည်းသူတို့ဒီမှာနေချင်းကြသေးတာပေါ့စားနပ်ရိုက်ခံလည်းလန်းလန်းလောက်မရှိတော့အကယ်လို့အေးချမ်းထွက်ရင်တော့သူတို့ပြန်ဖို့ဆန္ဒရှိတယ်ပေါ့ရင်းစစ်ဆောင်စခန်းအတွင်းမှာရှိတဲ့စစ်ပေးချောင်းတွေကမိုးရာသီကာလဖြစ်တဲ့အတွက်ကြောင့်စားနပ်ရိုက်ခံအပြင်ချက်ပြုတ်စားတော့ရအတွက်ထဲနဲ့မိတွဲခက်ခဲရှိနေတယ်လို့သူကဆက်ပြောပြပါတယ်ရှင်သတင်းမီဒီယာတွေကိုရာဇဝတ်သားတွေလိုသဘောထားပြီးဖမ်းဆီးထောင်ချနေတဲ့လောက်ရကိုရှုံချကြောင်းနဲ့ဖမ်းဆီးခံထားတဲ့သတင်းသမားတွေကိုပြန်လွတ်ပေးဖို့နိုင်ငံတကာမြန်မာသတင်း BNI နဲ့လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IPCM တို့ကတောင်းဆိုလိုက်ကြပါတယ်သတင်းနဲ့မီဒီယာကိုရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါတယ်စစ်ကောက်စီတပ်က Development Media Group DMG သတင်းဌာနသတင်းထောက်နဲ့ရုံးဝန်ထမ်းတွေကိုနှစ်ရှည်ထောင်ဒဏ်ချမှတ်ခဲ့တဲ့အပေါ်
PNI နဲ့ IPCM တို့ကအခုလိုထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။လွတ်လပ်သောမြန်မာသတင်းမီဒီယာကောက်စီ IPCM အသွင်မူဦးတိုးဇော်လကအခုလိုပြောပါတယ်။ DMG သတင်းတော့တွေကိုသတင်းမီဒီယာပုံမှန်နဲ့လည်းတရားစွဲတာမဟုတ်ပြ။တကယ်တော့အကြမ်းဖက်ဥပဒေပေါ့နော်။52ကာဂျီနဲ့စွဲတာရဲ့တကယ်လို့သတင်းတော့ဥပဒေရဲ့သတင်းတော့အလုပ်ကိုလုပ်တာဟုတ်ဘာဘလို့ပုံမှန်နဲ့မှတကယ်ဖန်စီအရေးယူပိုင်ခွင့်မရှိပါဘူး။အဲ့ဒါကိုကျွန်တော်တို့ကအတိတ်ကရှုတ်ချတာပါမီဒီယာသမားမီဒီယာလုပ်ငန်းလုပ်တာဘာဥပဒေမှချိုးဖောက်မှုမရှိပါဘူးသူတို့စစ်ကောင်စီအောက်ကအဲ့မတိုင်ခင်2008ဥပဒေတမ်းမှာတော့မှသတင်းမီဒီယာဥပဒေတမ်းမှာမီဒီယာသမားများဟာလွတ်လပ်စွာသတင်းရယူခွင့်ရှိပါတယ်ဆိုတဲ့ဟာတော့ပါလာပြီသားပေါ့နော်အဲ့ဒါတွေကြောင့်မလို့ကျွန်တော်တို့သတင်းမီဒီယာကောင်စီနေနဲ့ဟိုသတင်းမီဒီယာတွေကိုယ်အလုပ်ကိုလုပ်တာကိုဘလို့ပုံမှန်ပဲတက်ပြီးတော့ပတ်မှန်ကျွန်တော်တို့နဲ့လက်မခံနိုင်ပါဘူးခင်ဗျဖက်စီခံထားရတဲ့ DMG တရင်ထောက်ကိုထက်အောင်နဲ့ရဝန်ထံကိုစိုးဝင်းအောင်တို့စစ်ကောက်စီကဇွန်လ28ရက်နေ့မှာအလုတ်ကျန်းတဲ့ထောက်တန်း9နှစ်စီချမှတ်လိုက်ပါတယ်စစ်ကောက်စီဟာအပြစ်မဲ့တရင်သမားတွေအပါအဝင်အယက်သားတွေကိုဖက်စီတက်ဖြတ်တာမတရားဥပဒေတွေနဲ့ဖန်စီထောင်ချတာတွေကိုကျူးလွန်တာဟာတရင်မီဒီယာလွတ်လပ်ခွင့်နဲ့လူ့အခွင့်အရေးကိုချိုးဖောက်တာလို့ IPCM ရဲ့ဇွန်လ9ရက်နေ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်စစ်ကောက်စီကတရင်သမားတွေကိုအမျိုးမျိုးချင်းချောက်ဖန်စီထောင်ချမှုတွေအပြင်လူတို့ဘက်ကလည်းတည်င်းရယူပိုင်ခွင့်မရှိအောင်နှီးမျိုးစုံနဲ့ပိတ်ပင်နေတဲ့အတွက်ရှုတ်ချကြောင်းနိုင်ငံတကာမြန်မာတည်င်း PNI ရဲ့မီဒီယာဖွံ့ဖြိုးရေးကော်မတီဥက္ကဋ္ဌမအာမီကခုလိုပြောပါရယ်တည်င်းနောက်တွေကရာဇဝမှုတွေကျူးလွန်နေတဲ့ဇက်တိုက်ကျူးလွန်နေတဲ့ဒီစစ်ကောင်စီတပ်ရဲ့လှုပ်ဆောင်နေတဲ့ဟာတွေကိုကျမတို့ကဖော်ထုတ်တယ်ဆိုတော့ဒီမှာရာဇဝတ်သားမဟုတ်တဲ့ကျမတို့ကိုရာဇဝမှုကျူးလွန်နေတဲ့စစ်တပ်ကအခုလိုမျိုးပြစ်ဒဏ်ချမှတ်တာဆိုလို့ရှိရင်ဒါကဒါကိုကြည့်မယ်ဆိုလို့ရှိရင်လည်းဒါကကျမတို့ပြည်သူတွေစီကိုတရင်ပေးတဲ့အခါမှာပြည်သူတွေဘက်ကနေတရင်ရယူပိုင်ခွင့်တိပိုင်ခွင့်တွေကိုမရှိအောင်နှီးမျိုးစုံနဲ့ပိတ်ပင်နေတဲ့ဟာမျိုးလို့ပြောလို့ရတယ်ကျမတို့ရအောင်လုပ်တာတွေဖြစ်တဲ့အတွက်ကျမတို့ဒါကိုပြည့်ပြည့်တသားဆန့်ကျင်တယ်နိုင်ငံတကာမြန်မာတရင်မီဒီယာအနေနဲ့ DMG တရင်ဌာနကတရင်ထောင်းတဲ့ရုံးဝန်ထမ်းတယောက်ကိုစစ်ကောင်စီကအလုတ်ကျန်းနဲ့နှိရှေထောင်းတာချမှတ်မှုကိုကန့်ကွက်ရှုတ်ချပြီးရခိုင်ပြည်သားမကတနင်္ဂနွေလုံးမှာတရင်လွတ်လပ်ခွင့်ပိတ်ပင်မှုတရင်သမားတွေပေါ်ဖိနှိပ်မှုကိုအမြန်ဆုံးရပ်တန့်ဖို့နဲ့ဖန်ဆီးထားတဲ့တရင်သမားတွေအားလုံးပြလွတ်ပြေးဖို့တောင်းဆိုတယ်လို့ဇူလိုင်လ3ရက်နေ့မှာထုတ်ပြန်ကြေညာထားပါတယ်။အိယာချင်းငွေကိုတတ်မှတ်ချက်ထက်ကျော်လွန်ပြီးထုတ်ချီးထားတယ်ဆိုတဲ့အကြောင်းပြချက်နဲ့ပုဂ္ဂလိကဘဏ်တွေကိုစက်ကောင်စီကအရေးယူမယ်လို့ထုတ်ပြန်ခဲ့ပါတယ်။ဘဏ်တွေအပေါ်အရေးယူမှုတွေကြောင့်ဘဏ်တွေပြိုလဲလာနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကထောက်ပြကြပါတယ်။တန်လွင် Time ကအီမီဇန်ကစူးစီးထားပါတယ်။စစ်ကောင်စီကပုဂ္ဂလိကဘဏ်ခုနှစ်ခုဟာအကျိုးမြတ်ပုံမူရရှိစေဖို့အတွက်ဗဟိုဘဏ်ရဲ့ညွှန်ကြားချက်ကိုကျော်လွန်ဖောက်ဖျက်ပြီးအရာချင်းငွေအများပြားထုတ်ချေးတာကိုစစ်ဆေးတွေ့ရှိခဲ့တဲ့အတွက်အရေးယူသွားမယ်လို့ဇူလိုင်1ရက်နေ့မှာထုတ်ပြန်လာတာပါ။အဲ့ဒီဘဏ်တွေမှာနာမည်ကြီးလူသိများတဲ့ယူမဘဏ်၊အေယာဝတီဘဏ်၊မြန်မာနိုင်ငံသားများဘဏ်၊အသီးစားနဲ့လက်စားလုပ်ငန်းများဖွံ့ဖြိုးရေးဘဏ်၊ UAB ဘဏ်၊မြန်မာမက်ထရိုဘဏ်နဲ့စောက်လုပ်ရေးအင်ယာနဲ့ခြေကံအဆောက်အုံဖွံ့ဖြိုးရေးဘဏ်တို့ပါဝင်ပါတယ်။အရေးယူသွားမယ့်ပုဂ္ဂလိကဘဏ်ခုနှစ်ခုဟာအရာချင်းငွေကိုဗဟိုဘဏ်သတ်မှတ်ချက်ထက်အနည်းဆုံး 3.39 ရာခိုင်နှုန်းကနေအများဆုံး 16.34 ရာခိုင်နှုန်းထိထုတ်ချေးပေးခဲ့တယ်လို့ဆွဆွဲထားပါတယ်။စစ်ကောင်စီရဲ့ထုတ်ပြန်ချက်ကြောင့်ပြည်သူတွေအနေနဲ့ဘဏ်တွေကိုယုံကြည်မှုမရှိတော့ဘဲငွေကြေးတွေဝိုင်းထုတ်ပါကဘဏ်တွေပြိုလဲလာနိုင်ပြီးစီးပွားရေးတစ်ခုလုံးအပေါ်ထက်မှန်ရိုက်ခတ်လာနိုင်တယ်လို့စီးပွားရေးပညာရှင်တူကတုံ့သက်ပါတယ်။အဖြစ်နိုင်ဆုံးကတော့အဲ့ဒီအနည်းငယ်ပြီးတော့ဝိုင်းထုတ်ကြတယ်ပေါ့ဝိုင်းထုတ်တယ်ဆိုရင်ဘောဘာကအထောက်ကမပြနိုင်ဘူးဆိုတော့ panic လုပ်နိုင်တော့ဟိုဒီ financial institution ပြူလာတဲ့စာကုန်ပြီးတော့ဒီဟာတကယ်ကိုစီးပွားရေးကလုံးတာပြီးတော့ကျန်တယ်စစ်ကောင်စီကတော့ပုဂ္ဂလိကဘဏ်တွေကိုစစ်ဆေးကြီးကြပ်ကုတ်ကဲရန်အားနည်းခဲ့တဲ့ဘိုးဘဏ်ရဲ့တာဝန်ရှိသူတွေကိုလည်းစစ်စစ်ဖို့တို့အေးအေးယူဆောင်ရွက်သွားမယ်လို့အတည်ပြုထုတ်ပြန်ထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။